တော့တဲ့ရဲဘက်ရဲ့အဓိကတော်ကတော့ဒီဟိုနည်းမော်နော်အသက်ရှင်ကြံခဲ့လို့ဒဏ်ရလာတဲ့လူနာတွေတွေ့လို့ရှိရင်အရေးပေါ်ချက်ချင်းစေဟုတ်နေပို့နိုင်အောင်လုပ်ပေးမယ်နံပါတ်၁ကနံပါတ်၂စေဟုရရှိလာတဲ့အလောင်းတွေကိုလွယ်ကူလင်းမြန်ချုံးမွေစွာပို့နိုင်အောင်စီစဉ်ပေးမယ်နောက်ထပ်ထပ်ပြီးတော့အန္တရာယ်မဖြစ်အောင်အကာအကွယ်လေးတွေလိုက်ပြီးတော့နှိုးဆော်ပေးနေတာတွေလုပ်နေတယ်တောက်ဆုံးခီးတွေမရမချင်းရတော့ကျွန်တော်တို့ရဲ့အလုပ်ကိုရပ်ပြစ်မဲ့အနေအထားမရှိပါဘူးရပ်လည်းမရပါဘူးဒီမှာအလောက်တင်မဲ့ဆိုတော့ကျွန်တော်တို့ဒီဘယ်နိုင်ကြီးကုညမှုနဲ့ဒီရက်ကွက်နိုင်ရေးတွေနဲ့အကူလို့စူပတ်ပြီးတော့ဆက်သွားတော့ပါနော်ဒီရက်ကွက်နိုင်ရေးတွေကပါတယ်ကားတွေကဆက်ဆက်ချက်စီးလို့ရှိတာပေါ့အဲဒီတော့ဒီမှာကုညပေးမဲ့လူတွေကဒေါ်နာရေးရ30လောက်ကျွန်တော်စူပြီးဆက်သွားတော့ပါနော်